သာသနာတော်နှစ်2553ခုနှစ်ခောဇာတက္ကရေ1380ခုနှစ်တကူလဇန်4ရက်ရန်ကုန်တိုင်းကြီးမြင့်တိုင်းမြို့နယ်ဝါရုံစိမ့်ရက်ွက်လုံးဆိုင်ရာ84ချိန်မြောက်နှစ်ချိတ်ရှိစုဗုဒ္ဓပူဇနီယပွဲတော်နှင့်ဆက်လျင်း၍ဒုတိယအကြိမ်မြောက်ဆင်းရဲခြင်းပပြုလို့အပ်သည့်ဓမ္မပူဇာဓမ္မသဘင်ပွဲဝယ်ဟောကြားအပ်သောအန္တရယ်ကာကွယ်ခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှေဖုံးတော်သခင်ရှင်တော်မြတ်ဖျား၏မဟာကရုဏာကုံကိုအာယုံပြုသာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတကထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါကောတိဟိပိအပမေယံကာလံကရုံတော်တိဒုက္ကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယများစွာတတ္တဝါဤခြံလာစီပွာလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာရေတွေ့သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေတွေ့တိုင်းသာဖော်ပြခြင်းကမစွာနိုင်ပါသောကာလံလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတံလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာနိယောသာသည်ချက်လက်အင်္ဂါမိတ္တကြီးမှသမိတာနှင့်တထဇနီဆွန်ခြင်းကြီးဟုခြေတိထဝေ90အစုအလုံးခဲရင်တော်မူရောကိုကရောတော်ဘုရားပြည့်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရံလက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မှန်းခြင်းတို့ကတော်ဘဝတဏ္ဏချိန်ခံများစွာရောက်တော်မူကြရရှာလေပြီမဟာကရုဏိကတ္တတ္တဝါများယင်ဝေတာကဲ့သို့တနာဖြစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတနာတသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုသိကြောင်းကြောင်းပံကိုလျော၍ကရောယုကျူးရှိခိုးခြင်းသည်အထုဘဝတုစင်စစ်မတွေ့ဖြစ်ပါစေတည်း။အာမင်။အန္တရေကိုကာကွယ်ခြင်းအန္တရေဆိုတာကောင်းကျိုးချမ်းသာတွေဖြစ်ပေါ်နေတဲ့အတွင်းထဲမှာဝင်ရောက်နှောက်ရှက်ပြီးတော့ဆင်းရဲဒုက္ခကိုပေးတတ်တဲ့အကြောင်းတရားမျိုးကိုအန္တရယ်လို့ခေါ်လူလောကလူဘဝရောက်လာတဲ့အခါမှာအန္တရယ်ဆိုတာရှိတယ်ပေါ့ပါဠိစကားအန္တရာယဈာဖြတ်ဝင်လာတဲ့မမျော်လင့်တဲ့မလိုလားအပ်တဲ့အဖြစ်အစီလို့ဒီလိုအဓိပ္ပာယ်ရတယ်။အေးချားဖြတ်ဝင်လာတဲ့အဖြစ်အစီကျုံနေလို့ရှိရင်အန္တရာယ်ကျုံတယ်လို့လောကလူတွေကပြောကြတယ်။အဲ့ဒီအန္တရာယ်ကိုဘယ်လိုကာကွယ်မလဲဆိုတော့ကာကွယ်တဲ့ဤစနစ်တွေကိုရသော်ဘုရားကဟောကြားထားတယ်။ဘုရားဘာသာဝင်သူတော်စင်ပေါင်းတို့ဟာငယ်စဉ်တောင်ချိတ်ကလေးဘွားကစားပြီးတော့ပရိတ်ကြီး73ဆိုတာလေ့လာပြီးတော့ကျက်မှတ်ကြ
อันเดรกาเวกุอะตึกอดิกยีเวปี้တော့ฮ้อทาเดตุฏฐันนี่ကိုสุป้องပြီးတော့ปริจีเสร็จတဲ့သုံးဆိုပြီးတော့ညမနိုင်ငံမှာတင်ယူပြုကြပริจဆိုတဲ့ဆိုရင်လုံးကပရိတ္တဆိုတဲ့ပါဠိကလာတဲ့စကားဖြစ်တယ်အတိဗေကတော့ကာဝေခြင်းလို့ဒီလိုအတိဗေရ ဘာကိုကာကွယ်တာတော့ဆိုတော့အန္တရာယ်ကိုကာကွယ်တယ်လောကလူတွေဟာနေ့စဉ်နဲ့အမြလောက်ကင်ဆောင်ရွက်နေကြတဲ့အခါမှာဖြတ်ဖြတ်ပြီးတော့နှောင့်ယှက်ဝင်ရောက်လာတဲ့အန္တရာယ်တွေကိုမကာကွယ်နိုင်ဘူးဆိုလို့ရှိရင်လူတွေဟာဘဝအောင်မြင်မှုဆိုတာကိုကြိုးပမ်းအားထုတ်နိုင်ကြမှာမဟုတ်ဘူး ဒါကြောင့်မို့အန္တရာယ်ကိုအောင်ကြိုးစားကြရတယ်အန္တရာယ်ဆိုတာမြင်ရတဲ့အန္တရာယ်ရှိတယ်လို့မမြင်ရတဲ့အန္တရာယ်လည်းရှိတယ်မြင်ရတဲ့အန္တရာယ်ကြတော့ချီးပီရှောင်လို့ရတယ်မမြင်ရတဲ့အန္တရာယ်ကြတော့မိမိမမြင်နိုင်သည့်အတွက်ကြောင့်အန္တရာယ်ကျုံးလာတဲ့အခါမှာရုပ်တရက်ဆုံတွေ့ရတာဖြစ်တော့ကြောင့်မရှောင်လွှဲနိုင်ကြဘူးတဲ့အန္တရာယ်နဲ့ကြုံကြရတယ် အဲ့ဒါတွေကိုကာကွယ်တဲ့နိစနစ်တွေမြတ်စွာဘုရားကဟောထားတယ်ဒီကနေ့ဘုရားမြတ်စွာဟောထားတဲ့ပရိတ်တရားတော်တွေထဲမှာအလုံးကြာဝူပြီးသားဖြစ်တဲ့ခန္ဓာပရိတ်ခန္ဓာတုတ်ဆိုတာရှိတယ်။နေရာကိုင်းကျုံလုပ်ငန်းတွေနဲ့အသက်မွေးနေကြတဲ့ တောင်သူလေသမားဗုဒ္ဓဘာသာဝင်သူတော်စင်တွေဟာမွေဆိုးတွေရဲ့အန္တရာယ်ကိုမကြာခဏကြုံရရလို့မြန်မာနိုင်ငံအနှံ့အပြားမှာနှစ်စင်နဲ့အမြမွေကိုက်လို့တည်ဆုံးကြရတဲ့အသက်ဆုံးပါကြရတဲ့ပုဂ္ဂိုလ်တွေနဲ့တာမဟုတ်ဘူး။အဲ့ဒီလိုမွေအန္တရာယ်နဲ့ကြုံပြီးတော့ အသက်ဆုံးကြရတာမျိုးတွေမဖြစ်အောင်ဘုရားမြတ်စွာရဲ့တရားဓမ္မတွေမှာကာကွယ်တဲ့နိစနစ်တွေရှိဘူးလားလို့ဆိုရှိတယ်။အဲ့ဒါပရိကြီးဆက်တဲ့တုတ်ထဲမှာပါတဲ့ခန္ဓာတုတ်ဆိုတာဒီကနေ့မှတ်သားနာယူကြည့်တဲ့အခါမှာမွေဆိုးတွေရဲ့အန္တရာယ်အခြားအစိတ်တောင်ရှိတဲ့တရားတွေရဲ့အန္တရာယ် ဒါနဲ့မကဘူးလောကမှာကြုံတွေ့ရတဲ့အန္တရာယ်မျိုးစုံကဟောဒီပရိတ္တရားတော်ကိုရွတ်ဖတ်တဲ့ဆယ်ပြီးထိုပရိတ္တရားတော်အတိုင်းလိုက်လာကျင့်သုံးမယ်ဆိုရင်အန္တရာယ်ခင်းရှင်းနိုင်တယ်တဲ့အဲ့ဒါကြောင့်မို့လို့ရုံရုံချီချီနဲ့ဒီပရိတ္တရားတော်လာကျင့်စဉ်များကိုကျင့်ကြံကြိုးကိုအားထုတ်ခြင်းဖြင့် အစိတ်တောင်ရှိတဲ့တတ္တဝါတွေရဲ့အန္တရာယ်ဟာကာကွယ်ပြီးသားဖြစ်လို့အန္တရာယ်ကင်းပြီးတော့မိမိတို့လုပ်လုပ်ငန်းကင်တာတွေဖြောင်းဖြောင်းဖြူဖြူဒီလိုဖြစ်နိုင်တယ်ပေါ့ဒါကြောင့်မို့လို့ဒီတုဒ္ဓံမှာခန္ဓာ၃လို့ပရိကြီးဆက်တဲ့တုဒ္ဓံမှာပါရှိတော်လဲအင်္ဂုတ္တရနိကေမှာတော့ အဟိရာဇကုလတုတ်လို့ခေါ်တယ်။အဟိရာဇကုလဆိုတာအဟိဆိုတာမွေရာဇကုလဆိုတာမင်းမျိုးမွေမင်းမျိုးနဲ့ပတ်သက်တဲ့တုတ်လို့ဒီလိုအဟိရာဇကုလတုတ်လို့ဒီလိုဟောတယ်။950ဆက်ထဲမှာဒီတုတ်တန်ကိုခန္ဓာဇဆိုပြီးတော့ ရသော်ဗျာဟောထားတာရှိတယ်ချင်းစဉ်ကတော့တူတူပါပဲရသော်ဗျာကိုယ်တိုင်ကိုကအေးအစိတ်တော့ရှိတဲ့မွေတွေကိုက်လို့ရှိရင်တော့မွေတွေအကိုက်မခံရအောင်မွေကိုက်တော်လည်းပဲအစိတ်မတက်ရလေအောင်ဟောဒီခန္ဓာတုတ်ကိုရွတ်ဖတ်တဲ့ဆဲချင်း လိုက်နာကျင့်သုံးခြင်းဖြင့်မွေအန္တရာယ်ကာကွယ်နိုင်တယ်။
อัจฉาอเนริโหละกาวะနိုင်တယ်อนนสวนแท้တယ်လို့ဆက်ဆောင်ပြားကဒီလိုခေါ်ထားတာရှိတယ်ဒါကြောင့်မလို့ဒီသုံးတဲ့ပတ်သက်ပြီးတော့အလုံးသိကြတဲ့အတိုင်းသဗ္ဗတိဝိသသာတိနံဒိဗ္ဗမန္တံကထံဝိယယန္နာတိတိဝိသံဂောရံတေသင်္စာပိပြိတယ อติวิตะဆိုတာအစိတ်တက်တာအလုံးကိုမြန်လို့သူကအာတိဝိတအာတိဆိုတဲ့အဓိပ္ပာယ်ကအာတုဆိုတဲ့စကလုံးကလာအာတုဆိုတာလင်းလင်းမြန်မြန်တက်လာတတ်တဲ့ဝိတအစိတ်တဲ့မွေများလူကိုကပ်လိုက်ပြီဆိုလို့ရှိရင်လူတွေရဲ့သွေးကြောတဲ့ရောက်ပြီးတော့အစိတ်တက်တာအလုံးမြန်တယ်အဲ့ဒီမွေဆိုးတွေကြတယ် အဲ့ဒီအစိတ်လင်းမြန်တဲ့မွေတွေကိုအာတိဝိတလို့ခေါ်တယ်။နောက်အဓိပ္ပာယ်တနည်းကအာတိဆိုတာမွေဆွဲကိုပြောတာ။အဲ့ဒီမွေဆွဲထဲမှာအစိတ်တွေရှိတယ်။မွေဆွဲကအဆွဲမှာအခေါင်းကလေးတွေပါတယ်။အဲ့ဒီအခေါင်းလေးထဲမှာအစိတ်တွေပါ။မွေကကိုက်လိုက်ပြီးဆိုလို့ရှိရင်လူရဲ့သွေးတဲ့အဲ့ဒီအစိတ်တွေကကျန်ရစ်တယ်။ အဲ့ဒီအစိတ်ဟာလွန်လင်းမြန်မြန်နဲ့အထက်ကိုတက်လာတယ်လို့အာတိဝိသလင်းသောအစိတ်ရှိတယ်အစိတ်တက်လာပြီဆိုလို့ရှိရင်လူတွေဟာအသက်ရှင်ဖို့ခက်ခဲပြီးတော့သွားတာပေါ့ဒါဖြင့်အဲ့ဒီမွေတွေအကိုက်မခံရအောင်ဘာလို့ရမလဲဒီတုတ်တံမှာကျင့်စဉ်တစ်ခုကိုပေးထားဒီတုတ်တံကိုရုပ်ဖတ်တရေဆယ်ပြီးတော့လိုင်းနာကျင့်သုံးမယ်ဆိုရင်တဲ့ သဗ္ဗတိဝိသသာတိနံအစိတ်ပြင်းထန်တဲ့မွေတွေအားလုံးရဲ့ပြင်းထန်တဲ့အစိတ်တွေကိုဒိဗ္ဗမန္တံကရံဝိယနတ်တွေအသုံးပြုတဲ့နတ်မန္တံလိုပဲအနွန်စွန့်ထက်တဲ့ဒီတော့ဟာအကရဆိုတာစေနတ်စေကိုအသုံးပြုမယ်ဆိုလို့ရှိရင်လည်းအစိတ်တွေကချက်ချင်းပြေပြောက်သွားတယ် မန္တန်ရုပ်ဖတ်လိုက်လို့ရှိရင်လည်းအစိတ်တွေကကျသွားတယ်။ဒါကြောင့်မို့လို့နတ်မန္တန်နတ်ဆေးဝါးနဲ့အနာဒရံတူတယ်လို့ဒီလိုပြောတာ။အဲ့ဒါလို့နတ်မန္တန်နတ်ဆေးဝါးတွေနဲ့အနာဒရံတူတယ်။ပြင်းထန်တဲ့အစိတ်ကိုချက်ချင်းဖယ်ရှားပြစ်နိုင်တယ်။အဲ့ဒါလို့ဖယ်ရှားပြစ်နိုင်တာဟာ ဘယ်နေရာမှာဖယ်ရှားပြစ်နိုင်တာလဲဆိုတော့ဒီတုတ်တံမှာအာနာခိတံမိတပ္ပထတပ္ပထာတပ္ပပါဏိနံအာနာခိဆိုတာမြတ်စွာဘုရားရဲ့ပရိတ်တကူတော်တွေရဲ့လွန်မိုတည်တတ်ရာအစွမ်းတကူပြတ်နိုင်ရာနေဟာဘလောက်ကျယ်လဲဆိုရင်စัจ စัจจဝလာဂရေတသိန်းချေတယ်အဲ့ဒီစัจจဝလာဂရေတသိန်းဟာဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်မြို့မှာပဲဖြစ်ဖြစ်ဘယ်ရွာမှာပဲဖြစ်ဖြစ်ဘယ်ဒေသမှာပဲဖြစ်ဖြစ်ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဟောဒီပရိတ်တရားတွေရဲ့အစွမ်းတကူဟာရှိတယ်လို့ဒီလိုပြောတာအာနာခေအတွင်းမှာစัจจဝလာဂရေတသိန်းမှာရှိတဲ့ တိုင်းပြည်တွေမြို့ရွာတွေဒေသတွေညီသည့်နေရာမှာပဲဖြစ်ဖြစ်ညီသည့်အခါမှာပဲဖြစ်ဖြစ်ဟောဒီပရိတ်တရားရဲ့အစွမ်းတကူကြောင့်တဲ့မွေဆိုးတွေဟာမကိုက်နိုင်ဘူးမတော်တဆကိုက်မိသွားလို့ရှိရင်လည်းပဲမွေစိတ်မတက်ဘူးလို့ဟောတယ်လို့မြတ်စွာဘုရားကဒီတုတ်တံမှာဟောထားပါတော့ ဒီတုတ်တံစကားကိုရွတ်ဖတ်ချက်အောင်လို့ရှေးပိုင်းကအကျိုးကျေးဇူးကိုပြထားတယ်။တဗ္ဗတိဝိသသာတိနံဒိဗ္ဗမန္တံကဒဝိယယန္နာတိတိဝိတံဂောရံတေသင်္စာပိပရိတယံအာနာခိတံမိတဗ္ဗထသဗ္ဗရာတဗ္ဗပါဏိနံတဗ္ဗသောပိနိဝရေတိ
ตาดิปริตยะเนี่ยอโจเตยะนี่ก็ပြောတာမွေဆိုးရဲ့အန္တရာယ်မွေအစိတ်ကိုသာပယ်နိုင်တာလားလို့ဆိုမဟုတ်ဘူးတဲ့တေတင်စာပြီပริตยံအခြားသောဘေးရန်တွေကိုလည်းပဲအကာအကွယ်ပေးတယ်ဆိုတော့ဒီပရိဟာပริตยะတော်တွေထဲမှာအစွမ်းအထက်ဆုံးလို့တောင်ဆိုရတယ်အဲ့တော့တာမန်အနေနဲ့မထားပဲနဲ့ ဟောဒီခန္ဓာတုပ်ဆိုတဲ့ပရိတ္တရားလူတိုင်းလူတိုင်းကြက်မှတ်ပြီးတော့လိုက်နာကျင့်သုံးနေတယ်မေတ္တာပွားနေတယ်ပရိတ္တရားတော့ညွှန်ကြားတဲ့အတိုင်းလိုက်နာဆောင်ရွက်ရမှာဖြစ်တယ်သဘတ်တော်ပြီးနိဝရေတိဘက်စုံကနေပြီးအန္တရာယ်တွေကိုအကာအကွယ်ပေးတယ်လို့ဆိုတာအဲ့ဒါကြောင့်မို့လို့ဒီပရိတ္တရားရဲ့တကူးကို ယူပြီးတော့ဘုန်းကြီးတို့တွေအာအန္တရာယ်ခင်ဝင်မှုကိုကာကွယ်ပြုကြရမှာဖြစ်တယ်တဲ့မိမိတို့ရဲ့နေစဉ်ဘဝအန္တရာယ်ကင်းရှင်းခြင်းနဲ့အန္တရာယ်ခတ်သိမ်းပေးရန်ခတ်သိမ်းခင်းခြင်းလို့ဒါတွေကဆူတောင်းနေုံနဲ့မရဘူးလုံဆောင်ရမယ့်ကိစ္စတခုကိုလုံဆောင်မှုလိုအပ်တယ်ဒါကြောင့်မို့ဒီပရိတ္တရားကိုဟောတာမြတ်စွာဘုရား ကဲဒါဖြင့်အန္တရာယ်ကင်းမှုအတွက်ဘာလို့ရမလဲဆိုတော့လူလောကမှာဆင်းရှင်းလေးပဲလေကိုယ်ကိုအန္တရာယ်ပေးတယ်ဆိုတဲ့အရာတွေဟာကိုယ်နဲ့မတည့်ဘူးရန်သူဖြစ်နေရင်ကိုယ်ကိုအန္တရာယ်ပေးတတ်တာဒါသဘာဝအဲ့တော့အန္တရာယ်ပေးမဲ့ပုဂ္ဂိုလ်ပဲဖြစ်စေကိုယ်နဲ့မိတ်ဆွေဖြစ်သွားလို့ရှိရင်ကိုယ်အတွက်အန္တရာယ်မရှိဘူးပေါ့ဒါကြောင့်မို့လို့အစိတ်ပြင်းထန်တဲ့တတ္တဝါတွေနဲ့မေ
ဒီလိုဆိုပြီးတော့မြတ်စွာဘုရားဓမ္မစပြီးတော့ဟောတယ်ဝိရူပခေဟိမေမေတံမေတံဧရာပထေဟိမေသဗ္ဗပုဒ္ဓေဟိမေမေတံမေတံကန္နာခောရမကေဟိစတဲ့ဒီဝိရူပခနံပါတ် 1 မွေမျိုးနှကားမျိုးပါဝိရုပက္ခနောက်ဒုတိယအမျိုးအစားကဧရာပထဧရာပထမွေမျိုးတတိယအမျိုးအစားကစဗျာပုဒ္ဒဆိုတဲ့မျိုးစတုတ္ထအမျိုးအစားကကန္နဂောရမအဲ့ဒီလိုမွေ၄မျိုးရှိတယ် วิรูปกะဆိုတဲ့မွေမျိုးเอราปทဆိုတဲ့မွေမျိုးสัพพยาปุฏฐะဆိုတဲ့မွေမျိုးกัณณะโกรมะဆိုတဲ့မွေမျိုးဒီမွေမျိုးတွေဟာအလွန်အစိတ်ပြင်းထန်တဲ့မွေမျိုးတွေတဲ့ဗမာပြည်မှာဆိုလို့ရှိရင်မပွေးလို့မွေဟောက်တော့ပေါ့အလွန်အစိတ်ပြင်းတဲ့မွေတွေ လူတွေကမပွေးဆိုရင်မပွေးလို့တောင်မခေါ်ရဲဘူးပိုးထိတယ်လို့ပြောကြတယ်เนาะမွေပွေးတို့မွေဟောက်တို့ဆိုတာဘယ်လိုအစိတ်ပြင်းနေတဲ့လောကမှာမွေတွေကလည်းအမျိုးအစားအမတန်မှများတယ်တချို့မွေကအများစုကတော့ဓာတ်ဝိတ္တတဲ့ ไก่ไล่တဲ့အခါမှာအစိတ်တက်တဲ့မွေရတမျိုးဒိဋ္ဌဝိသတဲ့မြင်လိုက်တာနဲ့အစိတ်တက်တဲ့မွေမျိုးမကတ်ရဘူးမြင်လိုက်တာနဲ့ပဲအစိတ်တက်တယ်အဲ့ဒီမွေကတော့အလွန်ကြောက်စရာကောင်းတယ်အဲ့ဒီမွေကိုသွားကြည့်လိုက်တာနဲ့လူမှာအစိတ်တက်သွားနောက်တစ်ခုကဖုတ်ထဝိသတဲ့မွေရကိုက်တာမဟုတ်ဘူးမွေကိုနဲ့ထိလိုက်တာနဲ့အစိတ်တက်တယ်အဲ့ဒီမွေကလည်းအလွန်ကြောက်စရာကောင်းတယ်မို့
Every movie, they may data with us or a muyaro. Yamabima, Majakana, Twitch of Nijara, Muikai, Sura. Data with them with Surara, Madrid of Bujabu. Hotel with them with Surareva, Madrid of Bujabu. Those are Balisa Bima, Matanda Kushi, eh? Shinbari Bodara, Matinya, Ni. She Ubadena Surashi. She Ubadena Tongong Langu the Kurema. Time beat up. Ling and a chole. Edinu chole, Chema. Kunan Yang Yenjaga. Muigalin the Gonga, the Gonga Gong. So Kazani Yagani be Muili the Gonga. She Ubadena, Bacomo, Pakane Ja. ภักขณะจ่ายไล่ทางเนี่ยตะโกลงอสิทธิ์เสร็จตัวเออเนี่ยရှင်ឧបัตติณชินตาริบุตรายะญีอิญญ์บ่ยะหันนาจิเว้ยมวยนี้ก็ไก่ตาหมอบุปะคงหมอภักขณะจ่ายไล่ทางเนี่ยอตาเนี่ยมวยเยขณะโกเนี่ยถีไล่ทางเนี่ยอสิทธิ์ติเต็ดไปแล้วปรินิพพานสั่นตัวยะเลยสรุปมัตตัน ไอ้หนูอ่ะเอเนียနိုင်ငံမှာရှိခဲ့တယ်လို့ဒီလိုပြောတယ်အဲ့ဒီမွေတွေကလည်းပဲအလွန်ကြောက်စရာကောင်းတဲ့မွေတွေပေါ့အဲ့ဒီမွေတွေအမျိုးအစားရှိတဲ့ထဲကနေပြီးတော့ဘယ်မွေမျိုးပဲဖြစ်ဖြစ်ပဋိကမွေမျိုးကြီး၄မျိုးတည်းကမွေတွေကိုအာယုံပြုပြီးတော့မေတ္တာပွားဖို့လိုတယ်တဲ့ เมตตาปွားเลยสรว่าไม่ค่อยล่ะเว้ยだจังว่าวิรุปัคคิหิเมเมตตังสรว่าวิรุปัคคะมวยฤเนี่ยแล้วเว้ยเมษွေค่อยบาเด้เมตตาตะဝင်ပြီးတော့ကျွန်တော်เนี่ยအပြန်အလှန်เมตตาထားပြီးတော့เมษွေဖွဲ့ပါတယ်လို့ဒီလိုเมตตาပို့ဖို့လိုအပ်တယ် ထို့တူပဲအေရာပထဆိုတဲ့မွေမျိုးတွေဆံရပုဒ်တာဆိုတဲ့မွေမျိုးတွေကန္နာဂေါရမဆိုတဲ့မွေမျိုးတွေနဲ့လည်းမေတ္တာတည်ဝင်ချစ်ခင်ခြင်းဖြင့်မိတ်ဆွေဖွဲ့ပါတယ်လို့မေတ္တာပို့ဖို့မိတ်ဆွေဖွဲ့ဖို့လိုအပ်တယ်မေတ္တာရဲ့အစွမ်းတကူဟာအလွန်မှထက်တယ်ပေါ့ထိုးမွေတွေမိမိ ညင်နေဖြစ်စေမညင်နေဖြစ်စေလောကမှာရှိကြတဲ့အစိတ်ကျင်းထန်တဲ့မွေတွေနဲ့ကျွန်တော့်ရဲ့မေတ္တာဟာထိုးမွေတွေနဲ့မေတ္တာတဲ့ဝင်ချစ်ခင်ခြင်းဖြင့်ထိုးမွေတွေနဲ့မိတ်ဆွေဖြစ်ပြရစေမိတ်ဆွေဖြစ်ပါတယ်မွေတွေပေါ်မှာမေတ္တာထားပါတယ်လို့ဆိုတာစိတ်ထဲကလည်းမေတ္တာ อายุยุบပြီးတော့မေတ္တာပို့တယ်နှုတ်ကလည်းပဲရွတ်ဆိုတယ်ဆိုလို့ရှိရင်သူပုဂ္ဂိုလ်ဟာနှုတ်ကလည်းရွတ်ဆိုမယ်စိတ်ကလည်းတကယ်မေတ္တာပို့နေမယ်ဆိုလို့ရှိရင်အဲ့ဒီမွေတွေဟာမိမိကိုအန္တရာယ်မပေးတော့ဘူးတဲ့ဘယ်တတ္တဝါပဲဖြစ်ဖြစ်ကိုယ်ကိုအန္တရာယ်ပေးတဲ့ပုဂ္ဂိုလ်မှအန္တရာယ်ပေးတတ်တယ်ကိုယ်ကသူတို့ပေါ်မှာမေတ္တာထားလို့ရှိရင် တတဝါတွေကလည်းကိုယ့်အပေါ်မှာပြန်ပြီးတော့မေတ္တာထားလေးရှိတာဒါသဘာဝပဲပေါ့တခါတော့ကဘင်္ဂလားဒေ့ရှ်နိုင်ငံမှာသတင်းစာထဲမှာဖတ်လိုက်ရတဲ့အကြောင်းအရာလေးတစ်ခုရှိဘင်္ဂလားဒေ့ရှ်နိုင်ငံမှာဖြစ်ပျက်ခဲ့တာပေါ့ အိမ်တဲ့အိမ်ပေါ်မှာမွေဟောက်တကောင်တွေ့မွေဟောက်ကိုသူတို့နိုင်ငံကဘာသာစကားနဲ့ဆိုရင်နာဂလို့ပဲခေါ်နဂါပေါ့မွေဟောက်တကောင်တွေ့တော့အင်ရှင်လုပ်တဲ့ပုဂ္ဂိုလ်ကအဲ့ဒီမွေဟောက်ကိုခြောက်တဲ့အနေနဲ့ဒုံးနဲ့ရိုက်လိုက်တယ်ရိုက်ပြီးတော့မွေကိုကြောက်အလန့်အားနဲ့ရိုက်လိုက်တော့အဲ့ဒီမွေဟာ သူမျက်စိရောက်တယ်ပျောက်ပြီးတော့သွားတယ်။
ထိုင်ရရပြီးတော့လွတ်သွားအဲ့ဒီလိုထိုင်ရရသွားတဲ့မွေကဘယ်ရောက်တော့မှမသိဘူးနောက်တည့်ရကြတော့မွေဟုတ်တယ်၄၅၀កောင်တန်းစီပြီးတော့သူ့အိမ်မော်တက်လာကြတဲ့အဲ့ဒါနဲ့အင်္ဂါလူတွေအကုန်ထွက်ပြေးကြမနေရဲကြတော့မွေတွေတက်လာကြ အဲ့ဒါတဘောကတော့မွေတကောင်ကိုသူတို့ရိုက်လိုက်တဲ့အကြောင်းမို့လို့ဒီရဲ့မွေရဲ့ဆွေမျိုးသားချင်းတွေကလာပြီးတော့ဒီပုဂ္ဂိုလ်ကိုအန္တရာယ်ပြုဖို့ရောက်လာကြတယ်တဘောပဲအဲ့ဒါနဲ့ထွက်ပြေးကြရတယ်ဒီလိုသတင်းစာတွေပါခဲ့ဘူးတယ်အဲ့ဒီနိုင်ငံတွေမှာမွေဟုတ်ကိုနာဂလို့ခေါ်တယ်အိန္ဒိယနိုင်ငံမှာလည်းပဲ မွေဟောက်ကိုနာဂလို့ပဲခေါ်တယ်။ဗမာပြည်ကတော့နဂါဆိုလို့ရှိရင်ပတိစရာတွေရေးချဲ့ထားလို့အပေါ်ကအမောက်ပါမှာနဂါလို့ထင်တယ်။မွေတွေဟာနဂါပဲအမှန်ကား။အေးအဲ့ဒီမွေမျိုးတွေဟာမိမိကိုအန္တရာယ်ပြုပြီဆိုလို့ရှိရင်လူကိုပြန်ပြီးတော့အန္တရာယ်ပြုတတ်တယ်။ဒါကြောင့်မို့လို့ ညမကြီးမှလည်းအတွေ့အကြုံရှိကြတယ်။မွေဥတွေပါတယ်များယူလာမေးလို့ရှိရင်အနန့်ခံပြီးတော့မွေတွေကလိုက်လာတတ်တယ်။ရဟန်းတော်တွေကိုမြတ်စွာဘုရားကဝီနည်းသိက္ခာပုဒ်မှာပြညတ်ထားတာရှိတယ်။မွေသားမစားရဘူးလို့။ဘာဖြစ်လို့မွေသားမစားရတယ်လဲလို့ဆိုရင်မွေသားစားထားတဲ့ပုဂ္ဂိုလ်ရဲ့အနန့်ကဒီအနန့်ကို မွေတွေကတိတယ်တိတဲ့အခါကျတော့အဲ့ဒီယဟန်ကိုအန္တရာယ်ပြုတ်တတ်တယ်တဲ့မွေသားစားထားတဲ့ပုဂ္ဂိုလ်ဆိုရင်မွေကအနတ်ရာတိအတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ကိုအန္တရာယ်ပြုတယ်ဒါကြောင့်မို့လို့ယဟန်နေမွေသားမစားရဘူးလို့မြတ်စွာဘုရားပြညတ်ထားတာရှိတယ်ညီတိတ္တဝါပဲဖြစ်ဖြစ်သူတို့ရဲ့အန္တရာယ်ပြုတဲ့ပုဂ္ဂိုလ်ဆိုရင်သူတို့ရံသူလို့သတ်မှတ်ပြီးတော့ဒုက္ခပေးတတ်တယ်အ
ဝိရုပ္ပခေဟိမေမေတ္တံဒါပထမမေတ္တာပွားရမယ်ဝိရုပ္ပခဆိုတဲ့မွေမျိုးတွေနဲ့ကျွန်ုပ်ရဲ့မေတ္တာဟာဖြစ်ပါစေကျွန်ုပ်ရဲ့မေတ္တာဟာဝိရုပ္ပခမွေမျိုးတွေထံရောက်ရှိပါစေလို့မေတ္တာပို့တာထို့တူပဲမေတ္တံဧရာပတိဟိမေဧရာပတမွေမျိုးတွေနဲ့လည်းပဲကျွန်ုပ်မေတ္တာဖွဲ့ပါတယ်ကျွန်ုပ်မေတ္တာဟာဧရာပတမွေမျိုးတွေထံလည်းရောက်ရှိပါစေ ສັບຍາພຸດທະຫິເມມິດຕັນສັບຍາພຸດທະຫມွေမျိုးດີແນ່ແລ້ວຈົ່ນເຮົາເມດຕາຫນອງຈູ້ຜ່ແບບແດ່ຈົ່ນເຮົາເມດຕາສັບຍາພຸດທະຫມွေမျိုးດີທັນຍောက်ပါໃສເມດຕັນກັນນະກໍລະມະເກຫິສະກັນນະກໍລະມະກະຫມွေမျိုးດີແນ່ແລ້ວຈົ່ນເຮົາເມດຕາຜ່ແບບແດ່ເມດສຸຍຜ່ແບບຈົ່ນເຮົາເມດຕາແຕ່ຍောက်ပါໃສລູດີລູເມດຕາປွားວ່າແດ່ເອີ້ລູເມດຕາປွားຈင်းພິ မွေရည်ရဲ့အန္တရာယ်ဟာကာဝယ်ပြီးသားဖြစ်ပါတယ်။နေ့စဉ်နဲ့အမျှဒီပါဠိလေးကိုရွတ်ဖတ်ခြင်းဒီအတိုင်းစိတ်ကနေအာယုံဆိုင်ပြီးတော့မွေမှန်တရားကိုမေတ္တာပို့ခြင်းဖြင့်မွေစိုးရည်ရဲ့အန္တရာယ်ကကင်းစင်နိုင်တယ်။သို့မဟုတ်ရင်နေ့စဉ်နဲ့အမျှရမဏေကမှာလေယာလုံငန်းလုပ်ကိုင်ညနေကြတဲ့ပုဂ္ဂိုလ်ကြီး မွေစုအန္တရာယ်နဲ့အသက်ဆုံးရှုံးကြရတာအများကြီးပဲ။ဒါကြောင့်မို့အကာအကွယ်တစ်ခုဆိုတာလူတိုင်းလူတိုင်းမှာရှိတဲ့နယ်ပေါ့။ဒါမွေတွေကိုအဓိကထားပြီးတော့ဟောတာ။နောက်တစ်ခုကလောကမှာမြည်သည့်တတ္တဝါပဲဖြစ်ဖြစ်မိမိနဲ့မေတ္တာတက်ဝင်ချစ်ခင်နေဖို့လိုအပ်တယ်။ မေတ္တာခမ်းချောက်သွားပြီဆိုရင်တဝုဒ္ဓအန္တရာယ်ပြုတ်နိုင်တယ်ပေါ့
อันนี้อยู่ในตัวใหญ่เนี่ยอันนี้ไม่เข้มมุสราဖြစ်လာနိုင်တယ်ဒါကြောင့်မို့လို့တတ္တဝအမျိုးအစားလိုက်မေတ္တာပွားဖို့ကိုရွတ်စွာဘုရားကဆက်ပြီးတော့ဟောတာရှိတယ်နော်အပါတကေဟိမေမေတ္တံခြေမရှိတဲ့တတ္တဝခြေတော့မပါတဲ့တတ္တဝဆိုတာမွေကိုပဲပြောတာပဲ ခြေတော့မပါတဲ့တတ္တဝါတွေမှန်သမျှတခြားတတ္တဝါတွေလည်းအတူတူပေါ့။ရင်နဲ့တွားတော့တွားတဲ့တတ္တဝါတွေခြေတော့မပါဘူး။ခရုရိုပက်ကြည့်တော့လည်းခြေတော့မပါဘူးပေါ့နော်။အဲ့ဒါလိုခြေတော့မပါတဲ့တတ္တဝါတွေလည်းကျွန်တော်ရဲ့မေတ္တာဟာအတူတကွာရှိပါစေ။သူတို့ပုံမှန်လည်းမေတ္တာထားအောင်။မေတ္တံဓိပါတကေဟိမေ ခြေတော့နဲ့တတ္တဝါကိုခွဲလိုက်တာခြေတော့နှစ်ချောင်းရှိတဲ့တတ္တဝါတွေနဲ့လည်းပဲမေတ္တာတက်ဝင်ချစ်ခင်မှုရှိပါစေလူတွေအားခြေနှစ်ချောင်းရှိတာပေါ့အဲ့တော့ခြေနှစ်ချောင်းရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲမေတ္တာပို့ပါတဲ့နောက်တစ်ခုကစတုပ္ပရေဟိမေမေတ္တံမေတ္တံဘဟုပ္ပရေဟိမေ အခြေလေးချောင်းရှိတဲ့တတ္တဝါတွေနဲ့လဲမေတ္တာတက်ဝင်ချစ်ခင်မှုရှိပါသေး။ကျွဲတို့၊နွားတို့၊ခွေးတို့အခြေလေးချောင်းရှိတဲ့တတ္တဝါတွေအခြေနှစ်ချောင်းရှိတာသေးဆိုတာကြက်တို့၊လူတို့ခြေတော်နှစ်ချောင်းရှိတဲ့တတ္တဝါတွေငှက်တွေတို့ခြေနှစ်ချောင်းရှိတာတွေအခြေလေးချောင်းရှိတာကျွဲ၊နွား၊ခွေးတိရိစ္ဆာန်ဒါမျိုးတွေအခြေလေးချောင်းရှိတယ်။ သူတို့ပေါ်လည်းပဲမေတ္တာဘာဝနာထားပါတဲ့မေတ္တာပွားပေးပါနောက်တစ်ခုကမေတ္တံဘဟုပ္ပတေဟိမေခြေတွေများစွာရှိတဲ့တတ္တဝါတွေနဲ့လည်းပဲမေတ္တာတက်ဝင်ချစ်ခင်ပါစေလို့အခြေအများကြီးရှိတဲ့တတ္တဝါဆိုတာလေးချောင်းနဲ့ပူတာကိုအများလို့သတ်မှတ်ရတယ်ဒါကြောင့်မို့ဗဒုံးကောင်တွေတို့ဘာတို့ကြတော့ အခြေ၄ချောင်းနဲ့ပို့တယ်ပေါ့အခြေ၆ချောင်းရှိတာအခြေနေမှာခြေတော့ဘယ်နှချောင်းရှိဘူးအခြေနေကလည်းခြေတော့၄ချောင်းရှိတာပဲเนาะအဲ့တော့အခြေ၄ချောင်းရှိတဲ့တတ္တဝါအခြေ၂ချောင်းရှိတဲ့တတ္တဝါအခြေများစွာခြေတော့များစွာရှိတဲ့တတ္တဝါ ကင်းခြေများလို့ဆိုလို့ရှိရင်ခြေတော့တွေများစွာရှိတယ်အဲ့ဒါလို့တတ္တဝါတွေကိုခွဲလိုက်တဲ့အခါမှာခြေတော့မပါတဲ့တတ္တဝါခြေတော့နှစ်ချောင်းပါတဲ့တတ္တဝါခြေတော့လေးချောင်းပါတဲ့တတ္တဝါခြေတော့များစွာပါတဲ့တတ္တဝါလို့ဒီလိုခွဲတယ်အဲ့ဒါဗမာစကားပုံထဲမှာငေါင်းခြေတော့တစ်ချောင်းမစားကောင်းဆိုခြေတော့တစ်ချောင်းနဲ့ ငေါင်းဆိုတဲ့တတ္တဝါရှိတယ်လို့သာပြောတာဒီတုတ်တန်ရဆိုလို့ရှိရင်ခြေတော်တစ်ချောင်းရှိသောတတ္တဝါလို့မရှိသည့်အတွက်ကြောင့်ခြေတော်တစ်ချောင်းနဲ့တတ္တဝါတော့ရှိပုံမရဘူးပေါ့ခြေတော်၃ချောင်းနဲ့တတ္တဝါလည်းရှိပုံမရဘူးအဲ့တော့ရှိနိုင်တာကခြေတော်မရှိတဲ့တတ္တဝါရဲ့ခြေတော်၂ချောင်းရှိတဲ့တတ္တဝါရဲ့ခြေတော်၄ချောင်းရှိတဲ့တတ္တဝါရဲ့ခြေတော်များစွာရှိတဲ့တတ္တဝါရဲ့ အဲ့ဒီတတ္တဝါတွေနဲ့မေတ္တာတက်ဝင်ချစ်ခင်မှုရှိပါစေလို့မေတ္တာဘာဝနာပွားဖို့မြတ်စွာဘုရားကဒီပရိတ်တရားတော်မှာဟောတာအဲ့ဒါလို့မေတ္တာပွားပြီဆိုလို့ရှိရင်ကိုယ့်ကိုယ်အန္တရာယ်ဟာကာကွယ်ပြီးသားဖြစ်သွားတယ်အဲ့ဒါလို့မေတ္တာပို့ပြီးတဲ့နောက်မှာကိုယ့်ရဲ့ဆန္ဒဖော်ထုတ်ပြီးတော့ပြတယ်ကိုယ့်ရဲ့ဆန္ဒကိုဖော်ထုတ်ပြီးပြတယ် မမအပါရကောဟိန္တိခြေတော်မရှိတဲ့တတ္တဝါကလည်းငါ့ကိုမငြင်းဆဲပါနဲ့ကိုယ်ကလည်းသူ့ကိုမငြင်းဆဲဘူးလေကိုယ်ကသူ့ကိုမငြင်းဆဲသည့်အတွက်ကြောင့်သူကလည်းကိုယ်ကိုမငြင်းဆဲပါမယ်လို့ဆိုတာပြောဆိုလို့ရတယ်ပေါ့ကိုကငြင်းဆဲနေမှတော့ဒီလိုပြောလို့မရဘူးဒါကြောင့်မို့ဒါမေတ္တာပို့တဲ့သဘောတစ်ခုပဲမမအပါရကောဟိန္တိမမဟိန္တိဓိပါရကော
ခြေတော်နှချောင်းရှိတဲ့တတ္တဝါကလည်းကျွန်ုပ်ကိုမငြင်းဆဲပါစေနဲ့။မာမန်စတုတ္တဟိန္တိခြေလေးချောင်းရှိတဲ့တတ္တဝါကလည်းကျွန်ုပ်ကိုမငြင်းဆဲပါစေ။မာမန်ဟိန္တိဘဟုဘရောခြေတော်တွေညာစွာရှိတဲ့တတ္တဝါကလည်းကျွန်ုပ်ကိုမငြင်းဆဲပါစေနဲ့လို့။တတ္တဝါတွေကိုအာယုံပြုပြီးတော့မေတ္တာဘာဝနာပွားဖို့ဒီခန္ဓာတုံမှာမြတ်စွာဘုရားဟောတာ။ အဲ့ဒါကြောင့်မလို့ရုံရုံကြည်ကြည်နဲ့အခုလို့အာယုံစိုက်ပြီးတော့မေတ္တာပွားမယ်ဒီပရိတရားတော်ကိုရွတ်ဖတ်တရေစေပြီးတော့မေတ္တာပွားမယ်ဆိုလို့ရှိရင်မွေဆိုးတွေရဲ့အန္တရာယ်ဟာကင်းသွားမှသေးကြတယ်ပေါ့အေးမြန်မာနိုင်ငံမှာတချို့မွေဆိတ်ချတဲ့ဆရာတွေဟာဟောဒီခန္ဓာတုပ်ကိုရွတ်ဖတ်ပြီးတော့မွေကုဒ္ဒမွေဆိတ်ကို ချပြီးတော့ကုသပေးနေတဲ့ဆရာတွေရှိတယ်အဲ့တော့ကိုယ်တိုင်ကနေစဉ်နဲ့မပြတ်ပါဠိကိုမှန်မှန်ကန်ကန်သင်ကြားပြီးတော့အနေထိပ်ပဲသိပြီးရွတ်စုပွားများအားထုတ်မယ်ဆိုလို့ရှိရင်မိမိကိုယ်တိုင်လည်းပဲအန္တရာယ်ကင်းပါပဲအန္တရာယ်ကျုံးလာတဲ့ပုဂ္ဂိုလ်ကိုလည်းပဲမွေစိတ်တက်ဖို့မွေထိလို့ อันเนี่ยจ้องน่ะได้ปกปู่မျိုးကိုလည်းပဲအကူအညီပေးနိုင်မှာပဲပေါ့အဲ့တော့ကိုယ်တိုင်ကိုယ်တိုင်လူတိုင်းလူတိုင်းဟာဟောဒီမေတ္တာဘာဝနာပွားပြီးတော့ဒီပရိတရားတော်ကိုရွတ်ဖတ်တရေစဲနေမယ်ဆိုရင်အန္တရာယ်ကင်းလာကြမှာပေါ့ဒါကြောင့်မို့လို့လက်ချင်းအားထုတ်တဲ့နေ့အရာတစ်ခုဖြစ်တယ်နောက်တတ္တဝါအလုံးကိုမေတ္တာပို့ဖို့ရ Tabi tada tabi pana tabi buddha sa kewala tada wa mandamya tabi tada tada wa mandamya tabi pana sura ate shure tada wa ri mandamya tabi buddha sa kewala kutin shashire tada wa ri mandamya tabi padrani patandu မေတ္တာပို့ဖို့လေတခုတတ္တဝါတွေအားလုံးဟာအကောင်းနေနဲ့ပဲတွေးဆုံကြပါစေလို့ဒီလိုမေတ္တာပို့ပါကောင်းတာတွေကိုသာမြင်တွေးကြပါစေတတ္တဝါမှန်နေပြီကောင်းတာတွေကိုသာမြင်တွေးကြပါစေလို့ဒီလိုမေတ္တာပို့ပါတဲ့နောက်တစ်ခုကမာကင်စိပါပမာသမာ ဘယ်ပုဂ္ဂိုလ်မှဘယ်တဏ္ဍာဝမှဆင်းရဲဒုက္ခအဆိုးတွေနဲ့မကြုံတွေ့ကြပါစေနဲ့လို့ဒီလိုမေတ္တာပို့ပါတဲ့မေတ္တာပို့ပုံလေးဒီသုတ္တံမှာနှမျိုးဟောတယ်အာလုံးကောင်းတာတွေနဲ့သာတွေ့ဆုံကြပါစေမကောင်းတာတွေနဲ့မဆုံစည်းကြပါစေနဲ့လို့အဲ့ဒီလိုမေတ္တာဘာဝနာပွားပါတဲ့ မေတ္တာဆိုတာကိုယ်တိုင်ပွားရမယ့်အရာဖြစ်တယ်။တချို့ကတပည့်တော်ကိုမေတ္တာပို့ပေးပါဖျားလို့ဆိုပြီးတော့သူများမေတ္တာကိုခံယူခြင်းပါတယ်လို့ရှောက်ကြတယ်။တကယ်တော့အဲ့ဒါမမှန်ဘူးနော်။မေတ္တာဆိုတာကိုယ်တိုင်ပွားရမယ့်ဟာအရာသာဖြစ်တယ်။ကိုယ်ကသူများမေတ္တာကိုခံယူခြင်းနဲ့ဆိုတာဟာကိုယ်တိုင်လုံးဝမှပြင်းတယ်လို့ဖြစ်နေတယ်ပေါ့။ မေတ္တာအကျိုးဆက်တမျိုးဆိုတာရတာကိုယ်တိုင်မေတ္တာပို့တဲ့ပုဂ္ဂိုလ်မှရတာသူများမေတ္တာခံယုံယုံနဲ့မေတ္တာအကျိုးဆက်တမျိုးရမှာမဟုတ်ဘူးဒါကြောင့်မို့မေတ္တာဆိုတာကိုယ်တိုင်ပွားရတာဒါဖြစ်တယ်သို့သောတရားဓမ္မတွေကဆရာတော်တွေနဲ့တွေ့တဲ့အခါရှောင်းနေရှိတယ်တပည့်တော်မေတ္တာပို့ပေးပါအောင်ဖရာရှင်ဖရာမေတ္တာခံယူပါတယ်လို့ အဲ့ဒါကိုယ်တိုင်ပွားရမှာကိုမေ့လျော့ပြီးတော့ပြောတဲ့စကားမျိုးဖြစ်နေတယ်။အဲ့တော့မေတ္တာဆိုတာကိုယ်တိုင်ပွားရမယ်လို့မှတ်ထားပြီးကိုယ်တိုင်ကမေတ္တာပွားဖို့လိုအပ်ပါပဲ။ကိုယ်တိုင်မေတ္တာပွားမှအန္တရာယ်ဟာအပြည့်အဝခင်းမှာဖြစ်ပါတယ်။ဒီမှာမေတ္တာပွားဖို့နေ။နောက်မေတ္တာပွားပြီးတော့ဘုရားကုံတရားကုံတန်ခါကုံကိုအာယုံပြုဖို့နေတခု။နောက်ဆက်တွဲကဆက်ဟောထားတာ။အပမနောဘုဒ္ဓော
ဆိုပြဟာတဲ့အတိုင်းတာကန္တမရှိအောင်ကြီးမာသောဂုဏ်တော်ကျေးဇူးတော်တွေနဲ့ပြည့်စုံပါလေဖရာဆိုတာဂုံကြီးချင်းအပြင်တိုင်းတာကန္တလို့ရတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးအတိုင်းတာခင်းမဲ့တဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်ဒါကြောင့်မို့အပမနာဖရာဂုဏ်တော်တွေဟာအတိုင်းအဆမရှိအောင်ကြီးကျယ်များများလာတယ်ဖရာကိုချီးမွမ်းတာ ဖရာကုံတော်ကိုအာယုံပြုတာထို့တူပဲအပမနောဓမ္မောဓမ္မရဲ့ခုံတွေဟာလည်းပဲအတိုင်းတာကန္တမရှိလောက်အောင်ကြီးကျယ်မြင့်မြတ်လာပါတယ်အပမနောတန်ကုန်အရိယတန်ကတော့အရှင်မြတ်တို့ရဲ့ခုံကျေးဇူးတွေဟာလည်းအတိုင်းတာကန္တမရှိအောင်ကြီးမြတ်လာပါပြီလို့ဖရာကုံတရားကုံတန်ကုံကိုအာယုံပြုတာ အဲ့ဒီဖရာကုံတရားကုံတန်ခါကုံအာယုံပြုတာလည်းပဲအန္တရာယ်ကင်းစေနိုင်တယ်ပေါ့အေးဖရာတရားတန်ခါယရဏသုံးပါးနဲ့ဇန်နဲ့တတ္တဝါတွေဟာဘလောက်ကြွားချားတယ်ဆိုတာနိုင်ရှင်ပြီးတော့ပြတယ်ပမာဏဝန္တာနိသတိတပါနိတွားတော်သွားတတ်တဲ့တတ္တဝါတွေဟာ အတိုင်းတာကန့်တတ်ရှိတဲ့ပုဂ္ဂိုလ်တွေပါတဲ့ဘုရားတရားတန်ခါတွေလို့အတိုင်းတာကန့်တတ်မဲ့တာမဟုတ်ဘူးအတိုင်းတာကန့်တတ်တွေရှိကြတယ်ဆွန်လူတာကလူတယောက်ဟာအစဉ်တန်းမြင့်နေအစဉ်တန်းနှိမ့်နေဆိုတာဘယ်သူကကန့်တတ်နေတာတော့လို့ဆိုတော့သူ့တဏ္ဍာမှာဖြစ်တဲ့ကုသိုလ်စိတ်အကုသိုလ်စိတ်တွေကကန့်တတ်ပေးနေတာဥပမာမယ် လောဘကြီးတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်မောဟကြီးတဲ့ပုဂ္ဂိုလ်အဲ့ဒီလောဘဒေါသမောဟကသူ့ရဲ့အဆင့်အတန်းကိုနှိမ့်ချပြီးတော့ကန့်တတ်ပေးတာပဲလောဘဒေါသမောဟမရှိဘူးဆိုလို့ရှိရင်သူ့ရဲ့အဆင့်ဟာမြင့်လာတာအဲ့ဒါကြောင့်မို့လို့တတ္တဝါတွေကြတော့ပမာဏဝန္တာနိသတိတပါနိတတ္တဝါတွေဟာ အတိုင်းတာကန့်တတ်ရှိနေကြတဲ့တတ္တဝါတွေဒါဖြစ်တယ်အဲ့ဒီတတ္တဝါတွေဟာဘာတွေလဲလို့ဆိုရင်အစိတ်ရှိတဲ့တတ္တဝါတွေကိုထုတ်ပြအဟိတဲ့မွေတဲ့ဝိသိကကင်းမြေကလူတွေနဲ့နေတဲ့ဟာတွေကိုပြောတာတတ္တပတိကင်းချေပြံဩနနာဘိပင့်ခုပင်ကူဆိုတဲ့အကောင်တွေကလည်းတခါတည်းရန်တိတ်ပြီးတော့အစိတ်ပြင်းတဲ့ပင်ကူတွေရှိတယ်တခါတော့ကနိုင်ငံသားစကားတစ်ခုရိုက်ထားတဲ့ထဲမှာပင်ကူတကောင်ပါလာတာအဲ့တော့တဲ့ကပင်ကူတကောင်ပါလာလိုက်တာလိန်ညာနဲ့ပါလာပြီးတော့မြို့ရောက်တော့ဂိုးတောင်တစ်ခုတည်းရောက်အိမ်တည်းအိမ်ရောက်အဲ့ဒီကနေပြီးအဲ့ဒီပင်ကူကိုက်လိုက်တဲ့လူတွေသေတာနဲ့တာမဟုတ် အကောင်နဲ့ရှာမရဘူးပင်ကူကြောင်းမို့လို့အစိတ်တက်ပြီးတော့သေးသေးသွားတာလူတွေဘာလို့သိမှမသိဘူးတော်နဲ့ရှာလို့မရအဲ့ဒီပင်ကူကတခါအကောင်နေပွားလိုက်တာအများကြီးဖြစ်လာဟိုအတော်ကိုအန္တရာယ်တွေများလို့နောက်ဆုံးကြတော့အဲ့ဒီကိုယ်တော်တစ်ခုလုံးကိုမီးရှို့ပြစ်လိုက်မှဒီပင်ကူဇာလန်းကရက်သွားတော့တောထဲကပင်ကူအနေကြီးတွေကအမတန်မှအစိတ်ပြင်းထန်တယ် ညာခါကျတော့ရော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 နဲ့လာပြီးတော့လူပေါ်နေဖြတ်သွားပြီးကြိုက်သွားလို့ရှင်အဲ့ဒီလူဟာသေတော့တာအဲ့ဒါကြောင့်မို့လို့ပင့်ကူကောင်ဟာအစိတ်ရှိတဲ့တတ္တဝါမို့ဒီထဲမှာမေတ္တာပို့ထားတယ်။နောက်တရဘူးတက်တူဆိုတဲ့အကောင်ကလည်းအစိတ်ရှိတဲ့တက်တူမျိုးကိုဆုလို့မူတိကကြွက်ကလည်းပဲအစိတ်အလွန်ပြင်းတယ်လို့ပြောတယ်။ညမပြေမှာရှိတဲ့ကြွက်တွေတော့ ကြွက်ကြိုက်လို့သေးတယ်ဆိုတော့မကြဘူးသီရိလင်္ကာနိုင်ငံမှာအစိတ်ရှိတဲ့ကြွက်ရှိတယ်နှုတ်သီးကချွန်ချွန်လေးတွေတူတယ်နှုတ်သီးကချွန်ချွန်လေးအဲ့ဒီကြွက်ကြိုက်ထားလို့ရှိရင်၃နှစ်လောက်တော့အစိတ်ကမတက်သေးဘူး၃နှစ်ကျော်လာလို့ရှိရင်အစိတ်တက်အလွန်ကြောက်စရာကောင်းတဲ့အစိတ်သူကလူတွေကတော့မသိဘူးပေါ့ ကြွက်ကကြိုက်တုန်းကလွန်ခဲ့တဲ့၃နှစ်လောက်ကကြိုက်ထားတာသေတဲ့အခါကျတော့ကြွက်ကြိုက်ပြီးနောက်၃နှစ်လောက်မှသေတာဆိုကြွက်ကြိုက်လို့သေတယ်လို့မထင်ကြ
အဲ့ဒီလိုအစိမ့်ရှိတဲ့ကျွတ်မျိုးတွေကလည်းလူလောကမှာရှိတယ်တဲ့။ဒါကြောင့်မို့လို့ကြောက်ကလည်းအန္တရာယ်ရှိတာပဲပေါ့။ဒါကြောင့်မို့လို့ဒီထဲမှာထည့်ထားတာမူတိကကတ္တမေရက္ခာကတ္တမေပရိဒံကတ္တမေရက္ခာဆိုတာအဲ့ဒီတိရိစ္ဆာန်တွေဝင်ရောက်ပြီးတော့မိမိကိုမနှောက်ယှက်အောင် အကာအွယ်လှုပ်ထားပါတယ်အဆောင်ရှောင်လှုပ်ထားပါတယ်ကတံမေပရိဒံပဋိကမန္တုဘူတာနိဆိုအန္တရာယ်ပေးမဲ့တတ္တဝါတွေဟာဝေဝေရှောင်ပါလို့ဆန္ဒပြုတာကိုယ်ကိုအန္တရာယ်ပေးမယ်ဆိုရင်ကိုယ်အနာမရောက်လာပါစေနဲ့ဝေဝေရှောင်ခြင်းနိုင်ကြပါစေလို့ဒီလိုဆန္ဒပြုတာလူရဲ့စိတ်ဆန္ဒကလည်းအလွန်စွမ်းအားရှိတယ် ဒါကြောင့်မို့လို့အဲ့ဒီလိုလဲဆန္ဒပြုရမယ်ပဋိကမန္တုဘူတာနိဆိုပြီးနောက်ဆုံးဏိဂုံးချုပ်တဲ့အခါကျတော့ဘုရားရှိခိုးလေးနဲ့ဏိဂုံးချုပ်တယ်သောဟံနမောဘဂဝတောဘုရားဆူဆူကိုရှိခိုးပါတယ်ဘုရားကိုရှိခိုးခြင်းနဲ့ဒီသုတ္တံကိုဆုံးသတ်ပြီးတော့နမောတတ္တနံတမန္တမုဒ္ဒနာဘုရားခုနှစ်စုတို့အားလည်းပဲရှိခိုးပါတယ် ဖရာခွန်းစုဆိုတာဘယ်ဖရာတွေကိုပြောတာတော့လို့ဆိုတော့ဝိပတ္တိမြတ်စွာဘုရားရဲ့သိခိမြတ်စွာဘုရားရဲ့ဝိတ္တကုမြတ်စွာဘုရားအဲ့ဒီဖရာ၃စုရဲ့ဗရကဘာမှာပွင့်တဲ့ဖရာက၄စုကကုတန္တမြတ်စွာဘုရားကောဏကမဏမြတ်စွာဘုရားကတ္တဝမြတ်စွာဘုရားဂေါရမမြတ်စွာဘုရားဂေါရမမြတ်စွာဘုရားလို့ဒီကဘာမှာပွင့်တာ၄စုရဲ့ ဒီအရင်ကပွင့်ခဲ့တဲ့ဖရာ၃စုရေပေါင်းလိုက်တော့9စုအဲ့ဒီဖရာ9စုကိုရှိခိုးတယ်စာထဲပါအမြဲတမ်းဟောဒီဖရာ9စုပဲရှိခိုးတယ်နှစ်ကျေးရှိစုဆိုတာကြတော့ဂေါရမဗျာဗျာဒိခံခဲ့တာက24စုအဲ့ဒီဗျာကိရိခံခဲ့တဲ့ဖရာ24စုထဲမှာဂေါရမဗျာကိုထည့်လိုက်တဲ့အခါ25စုအဲ့ဒီ25စုထဲမှာ ဒီပင်ကရာမြတ်စွာဘုရားနဲ့တကဘာတဲ့ပွင့်တယ်ဒီပင်ကရာမြတ်စွာဘုရားရဲ့အရင်ပွင့်သွားတဲ့ဖရာ၃စုကိုထည့်ပေါင်းလိုက်တယ်ဖရာ၃စုကိုထည့်ပေါင်းတော့တရဏင်္ဂရာတို့တဏင်္ဂရာတို့မေထင်္ဂရာဆိုတဲ့ဖရာ၃စုကိုထည့်ပေါင်းလိုက်တဲ့အခါကျတော့နှစ်ကျေးရှိစုဆိုပြီးတော့ဒီကနေ့ခေတ်ကိုယ်ွယ်မှုကိုပြုနေကြတယ် အဓိကကတော့ဂေါရမမြတ်စွာဘုရားဗျာဒိခံခဲ့တဲ့ဖရာတွေကိုနှစ်ကျိတ်၄စုပေါ့အဲ့ဒီနှစ်ကျိတ်၄စုထဲမှာဂေါရမဘုရားထဲတော့နှစ်ကျိတ်၅စုဒီပင်ကရာမြတ်စွာဘုရားနဲ့တကဘာတဲ့ပွင့်တဲ့ဖရာ၃စုထပ်ပေါင်းတော့နှစ်ကျိတ်၈စုအဲ့ဒါကိုကိုယ်ကမှုပြုသို့တော်ဒီတုတ်တံမှာနှစ်ကျိတ်၈စုသောဖရာများကိုရှိခိုးမှုမပြုဘဲနဲ့ဖရာ9စုကိုသာဘာဖြစ်လို့ရှိခိုးသလဲ အလုံးတိကြလိမ့်မယ်အတ္တနာရိယပရိဋ္ဌဲမှာလည်းပဲဒီဖရာခုနှစ်စုကိုပဲရှိခိုးတာပဲမဟုတ်လားဝိပတ္တိတ္တသနမတ္ထုစက္ခုမန္တတ္တသီရိမတောဆိုပြီးအဲ့ဒီအားစပြီးဝိပတ္တိမြတ်စွာဘုရားသိခိမြတ်စွာဘုရားဝေဒဘုမြတ်စွာဘုရားကကုတ္တန္တကောဏကမဏကတ္တဝဂေါရမဆိုဒီဖရာခုနှစ်စုကိုပဲရှိခိုးတာဘာဖြစ်လို့တော့လို့အကြောင်းရှာလို့ရှင် ဒီဖရာခုနှစ်စုရဲ့သာသနာဟာဟောဒီစัจ java လာကဘာကြီးထဲမှာရှိနေသေးတယ်တခြားဖရာတွေရဲ့သာသနာမရှိတော့ဘူးဘယ်လိုရှိတာတုံးလို့ဆိုလို့ရှင်ဝိပဿနာမြတ်စွာဘုရားရဲ့တပည့်ဖြစ်တဲ့ဗြဟ္မာတွေဟာဗြဟ္မာပြည်မှာရှိနေသေးတယ်ဗြဟ္မာပြည်မှာရှိနေသေးသည့်အတွက်ကြောင့်ဝိပဿနာမြတ်စွာဘုရားရဲ့တပည့်တွေရှိနေသေးသည့်အတွက်ကြောင့်သူသာသနာရှိနေသေးတယ်လို့ဒီလိုပြောတာ အဲ့ဒါကြောင့်မို့လို့သုံးဆယ်တပုံနဲ့မှာဇမဘီမှာထိုဖရာတွေရဲ့သာသနာရှိနေသေးသည့်အတွက်ကြောင့်ဒီဖရာခွန်နှစ်စုကိုပဲရှိခိုးတယ်။ဇန်နဲ့ဖရာတွေရဲ့တပည့်ပရိသတ်အဆက်ဆိုတာမရှိတော့ဘူးတဲ့။အေးတပည့်အကျဉ်းချံရှိသေးတဲ့ဖရာခွန်နှစ်စုကိုသာအာယုံပြုပြီးတော့ရှိခိုးတာပါလို့။ဟောဒီခန္ဓာတုတ်ပရိတရားတော်ဟာမွေဆိုးတွေရဲ့အန္တရာယ်မျှတာမက
အားလုံးကြုံတွေ့နိုင်တဲ့အန္တရာယ်တွေမှန်သမျှအကုန်လုံးပျောက်ကင်းစေနိုင်တယ်ဒါကြောင့်မို့လို့ဒီပရိဒိယတော်မှာလာတဲ့အတိုင်းပရိဒိယတော်ကိုရွတ်ဖတ်တရေစေခြင်းတို့ရွတ်ဖတ်တရေစေတဲ့အခါမှာအတိတ်တွေကိုနားလည်အောင်ရွတ်ဖတ်တရေစေပြီးမေတ္တာဘာဝနာကိုကြိုးစားပွားများအားထုတ်မယ်လို့ဆိုလို့ရှိရင်ငွေစိုးအန္တရာယ်ကမကအန္တရာယ်ခတ်သိမ်းကင်းငြိမ့်နိုင်တယ်ဆိုတာ ယုံကြည်ခြင်းနဲ့လုပ်ဖို့အရေးကြီးပါတယ်အဲ့ဒီမှာပြင်ပအန္တရာယ်ကာကွယ်တာတဲ့အတွင်းအန္တရာယ်တစ်ခုကိုလည်းပဲတတိထားကြရမှာဖြစ်တယ်ပြင်ပအန္တရာယ်ခင်းပြီးတဲ့အခါမှာအတွင်းအန္တရာယ်ဆိုတာဘာလဲလို့ဆိုရင်မိမိတို့တဏ္ဍာမှာဖြစ်တတ်တဲ့လောဘတွေဒေါသတွေမောဟတွေစိတ်ထဲမှာဖြစ်တဲ့ လောဘဒေါသမောဟမာမနာအိဒ္ဓမစ္စရိယဆိုတဲ့ဒီအကုသိုလ်အန္တရာယ်တွေကလည်းပဲအိဗဒာမှာကြောက်စရာကောင်းတယ်ပြင်ပကလာတဲ့အစိတ်ရှိတဲ့တတ္တဝါကြိုက်လို့တေရရင်တဘဝပဲတေရမယ်အေးလောဘဆိုတဲ့အစိတ်ဒေါသဆိုတဲ့အစိတ်မောဟဆိုတဲ့အစိတ်မာမနာအိဒ္ဓမစ္စရိယစတဲ့အကုသိုလ်အစိတ်တွေတက်ပြီဆိုလို့ရှိရင်တဘဝတွေမကဘူး တဏ္ဍာရာတော့ဒုက္ခရောက်နိုင်တယ်ဒေါသအစိတ်တက်လို့ဒီဘဝကအဆုံးသတ်သွားတဲ့ပုဂ္ဂိုလ်တွေဟာဘယ်မှာသွားပြီးတော့ဒုက္ခခံရသလဲဆိုရင်ငရဲမှာသွားပြီးဒုက္ခခံကြရတယ်ဒေါသအစိတ်မိလို့ဒီဘဝကသေဆုံးသွားတဲ့ပုဂ္ဂိုလ်တွေဟာရေကုန်ရဘယ်မှာသွားပြီးဒုက္ခခံရတော့ဆိုရင်ပြိတ္တာဘဝမှာသွားပြီးဒုက္ခခံရရတယ်မောဟအစိတ်တက်ပြီးတော့တည်တဲ့ပုဂ္ဂိုလ်တွေ ဒီဘဝကနေသေသွားလို့ဘယ်မှာသွားပြီးဒုက္ခခံရလဲဆိုရင်တိရိစ္ဆာန်ဘဝရောက်ပြီးတော့ဒုက္ခခံရရတယ်တဲ့ဒါကြောင့်မို့လောဘနဲ့သေရင်ပြိတ္တာဖြစ်တယ်ဒေါသနဲ့သေရင်ငရဲကြတယ်မောဟနဲ့သေရင်တိရိစ္ဆာန်ဖြစ်တယ်အော်အဲ့ဒီလောဘဒေါသမောဟဆိုတဲ့အစိတ်ကမှပို့ပြီးတော့ဆိုးွားတယ်ကြောက်စရာကိုကောင်းတယ်လို့ဒီလိုနှလုံးသွင်းမှုလို့အပ်တယ်ပေါ့ အပြင်းအန္တရာယ်ကိန်းမှုကြတော့မြတ်စွာဘုရားကမေတ္တာဘာဝနာပွားဖို့နိလညွန်ပြတယ်အတွင်းအန္တရာယ်ကိန်းမှုအတွက်ကြတော့ဘာလို့ရမလဲမိမိတဏှာရှိတဲ့လောဘတွေကင်းတော့အောင်ဒေါသတွေကင်းတော့အောင်မောဟတွေကင်းတော့အောင်ဘာလို့ရမလဲလို့ဆိုရင်မဂ္ဂင်၈ပါးအကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်ကြရမှာဖြစ်တယ်အဲ့ဒီမဂ္ဂင်၈ပါးအကျင့်တရားကျင့်ကြံကြိုးကိုအားထုတ်ခြင်းဖြင့် မိမိတို့တဏ္ဍာမှာရှိတဲ့အတွင်းကအန္တရာယ်ကိန်းအောင်ဆောင်ရွက်နိုင်ပါတယ်။ကောင်းပြီ။အဲ့ဒီမဂ္ဂင်၈ပါးအကျင့်တရားကိုဘယ်ပုံပဲနှီးအားထုတ်မလဲလို့ဆိုရင်ကမ္မထံအားထုတ်တော့မယ်ဆိုတဲ့အခါမှာပထမဆုံးဘာလို့ဖို့လိုအပ်တယ်လို့ဆိုရင်မဂ္ဂင်၈ပါးထဲမှာပါတဲ့အတိုင်းတော့၄စင်နဲ့ဘဝမှာ တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝမန္နာကိုသာပြောမယ်မန္နာကိုသာလုပ်မယ်အသက်မွေးမှုမှန်ကန်မှုနဲ့၄စင်အသက်မွေးဝါကြောင့်ပြုမယ်ဒါကိုချင်းသီလပြည့်စုံတယ်လို့ပြောတာမှန်ကန်စွာပြောတယ်ဆိုတာလိမ်မပြောဘူးမန္နာကိုပဲပြောတယ်တမ္မာဝါစာဆိုတာလိမ်မပြောဘူးမန္နာကိုပဲပြောတယ်ခုံးမတိုက်ဘူး ညညအောင်သာလုပ်ပေးတယ်မဆဲဘူးကျင်နာတဲ့စကားကိုသာပြောတယ်ချိုးတာတဲ့စကားကိုသာပြောတယ်အကျိုးမဲ့တဲ့စကားကိုမပြောဘူးအကျိုးရှိတဲ့စကားကိုပြောတယ်ဆိုရင်ဟောတာတမ္မာဝါစာဖြစ်ကိုကျင့်တရားဘက်ကလုံလောက်တမ္မာကမ္မန္တဆိုတာသူများအသက်ကိုမတတ်ဘူးသူများဥစ္စာကိုမခိုးဘူးသူတော်ဝါသားများကိုမစော်ကားဘူးရှောင်ကျင်နေဆိုရင်တမ္မာကမ္မန္တပဲ အဲ့ဒီဝစီဒုစရိုက်၄မျိုးကာယဒုစရိုက်၃မျိုးနဲ့အသက်မွေးမှုမပြုတ်ဘူးဆိုလို့ရှိရင်တမ္မာအာဇီဝလို့ဟောကိုကျင့်တရားကောင်းအောင်ရှင်းဥစွာကျင့်ကြံကြိုးကိုအားထုတ်အောင်ဒါတွေအရင်ပြည့်စုံပြီဆိုတဲ့အခါကျတော့ဘာလုပ်ရမလဲတရားထုတ်တယ်ဆိုတာတရားရှာကိုမှတွေ့လို့ဆိုတဲ့အတိုင်းမိမိရဲ့တဏ္ဍာမှာပဲအာယုံဆိုင်ဖို့လိုအပ်တယ် လွယ်တာတစ်ခုကိုပြောမယ်ဆိုလို့ရှိရင်လူတွေဟာနေ့စဉ်နဲ့အများ24နာရီအသက်ရှူနေကြအဲ့ဒီအသက်ရှူနေတဲ့နေ့စဉ်နဲ့အများအသက်ရှူသွင်းရှူထုတ်နေကြတဲ့
ဒီလေးလေးကိုပဲအာယုံဆိုင်ပြီးတော့နာသီးပြားဝါမှာစိတ်ကလေးကိုထားထားပြီးတော့ရှုသွင်းလိုက်တဲ့အချိန်မှာလည်းပဲထိမှန်သိရင်သိတယ်ဆိုတာလေးမှတ်ဖို့ရှိုက်ထုတ်လိုက်တဲ့အခါမှာလည်းပဲဒီနာသီးပြားမှာလေးလေးကထိသွားတယ်ထိသွားတာကိုလည်းထိမှန်သိဖို့အဲ့ဒီနေရာလေးကိုအာယုံဆိုင်ပြီးတော့သိနေအောင်ကြိုးစားတာဒါကပ္ပထာအထောက်တာပဲ စိတ်ကလေးကိုတည်ငြိမ်အောင်ပထမကြိုးစားတယ်အဲ့ဒီလိုကြိုးစားခြင်းဖြစ်အဲ့ဒီလိုကြိုးစားနေတဲ့အခါမှာဘာတွေသိလာဘာတွေဖြစ်တုံးလို့ဆိုတော့ထိမှန်သိအောင်ကြိုးစားနေခြင်းဟာသမာဝါယာမလို့ခေါ်တယ်အဲ့ဒီထိတဲ့လေလေးကိုစဉ်ဆက်မပြအာယုံဆိုင်ပြီးတော့ထားတာကသမာသတိ အဲ့ဒီအာယုံလေးပေါ်မှာစိတ်ကလေးငြိမ့်နေတာကသမာဓိတဲ့အဲ့ဒီလိုငြိမ့်နေတာကိုစဉ်ဆက်မပြတ်ဖြစ်နေအောင်ဒီအာယုံလေးပေါ်မှာသာတွေးကြံနေတာကသမာသင်္ကပ္ပအာယုံရဲ့သဘာဝလေးကိုအမှန်သိသွားတာကသမာဓိဋ္ဌိလို့ဆိုတော့ဟောဒီမဂ္ဂင်၈ပါးအကျင့်တရားကိုကျင့်ခြင်းဖြင့်မိမိတို့တဏ္ဍာမှာဖြစ်တဲ့ လောဘကိုလည်းပဲဖယ်ရှားနိုင်တယ်ဒေါသကိုလည်းဖယ်ရှားနိုင်တယ်မောဟကိုဖယ်ရှားနိုင်တယ်စဉ်းစားကြည့်လေအသက်ရှူဆိုင်မှုလေးကိုအာယုံပြုတ်ပြီးတော့၄ချက်နေတဲ့အချိန်လေးမှာပဲကြည့်လောဘဆိုတာလည်းဖြစ်မလာဘူးဒေါသဆိုတာလည်းဖြစ်မလာဘူးအသက်ရှူဆိုင်မှုမှန်မှန်ကန်ကန်သိနေပြီးအတွက်ကြောင့်မောဟဆိုတာလည်းဖြစ်မလာဘူးတဲ့ ဟောလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးဆိုလို့ရှိရင်လောဘဒေါသမောဟဆိုတဲ့အတွင်းအန္တရာယ်တွေဟာကင်းသွားတာပေါ့နောက်ဆုံးမှာမိမိရဲ့စွမ်းဆောင်မှုတွေတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါယာမတမာတတိတမာသမာဓိဆိုတဲ့ဒီတဘာဝတရားတွေရဲ့စွမ်းဆောင်မှုဟာအလွန်ကြီးမားလာပြီဆိုလို့ရှိရင်ဝိပဿနာဉာဏ်အဆင့်ဆင့်တက်လို့နောက်ဆုံး မဲ့စိတ်တွေပေါ်မယ်ခိုးစိတ်တွေပေါ်လာမယ်ဆိုရင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အဆင့်တရားအောင်ရောက်သွားရင်တဏှာဝဆင်းရဲတဲ့မှာကြုံတွေ့ရမယ်အန္တရာယ်တွေဟာအလုံးကင်းကြိမ်သွားနိုင်ပါတယ်။ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ပြင်ပကအန္တရာယ်ကင်းဖို့ရာအတွက်မေတ္တာဘာဝနာပွားခြင်းဖရာကုန်တရားကုန်တို့ကိုအာယုံပြုခြင်းခန္ဓာတုတ်လာခြင်းစဉ်ကိုခြင်းခြင်းဖြင့်
အတွင်းအန္တရာယ်ကိုကာကွယ်နိုင်တယ်။ဒါကြောင့်အန္တရာယ်ကိုကာကွယ်ခြင်းဆိုတဲ့နေရာမှာအပြင်းအန္တရာယ်ကာကွယ်ဖို့နည်းလေသိဖို့လိုတယ်။အတွင်းအန္တရာယ်ကာကွယ်ဖို့ဆိုတဲ့နည်းကိုလည်းသိဖို့လိုတယ်။အဲ့ဒီလိုသိရှိပြီးတော့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်အတိုင်းပြင်ပကအန္တရာယ်ကိုအောင်လည်းပဲဆောင်ရွက်ဖို့လိုအပ်တယ်။ပြင်ပအန္တရာယ်ကိုအောင်လည်းမပြီးသေးဘူး။ အတွင်းမှာရှိတဲ့လောဘဒေါသမောဟဆိုတဲ့အန္တရာယ်တွေလည်းကင်းအောင်တို့တွေကြိုးစားအားထုတ်ကြပါဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကြပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဓမ္မအတိုင်းရှင်းပြန်ကြိုးကိုအားထုတ်တော်မူနိုင်ကြပါစေကုန်သတည်း။ကဲမေတ္တာပို့ရအောင်တတ္တဝါများစွာ ခြေရန်ကွာခြေရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာတတ္တဝါများစွာခြေရန်ကွာခြေရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးကားဖြံသုံးကားဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေ သုံးကားဖြံသုံးကားဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသက်ရှိကြမ်းမာသက်ရှိကြမ်းမာစိတ်ချမ်းသာစိတ်ချမ်းသာဒုရဆန္ဒပြေပါစေဒုရဆန္ဒပြေပါစေသက်ရှိကြမ်းမာသက်ရှိကြမ်းမာစိတ်ချမ်းသာစိတ်ချမ်းသာဒုရဆန္ဒပြေပါစေဒုရဆန္ဒပြေပါစေ
Dhammo dharam piwe dhavana vidadave samuhada Azara maradhi divavo nevana yandu taro Dhammo dharam lova dhota moha saitao kemjauji diyasego Piwe dhavanda shinja taujaya najaya gondoja Vidadave pusanya naugileta saitao hudamyarudi The Buddha Pinja Vedrin, ye met in the ghetto, Kinsin Limjong Bimaya on Becha Agoni. Hondu, since the Madrid Shija was a gondi. Azra Maran Ujin Le Qua, Najin Le Kindi Jin Le Shintado. Bidivo Gilida Ubukadin Kinya, Sipshibitado. Nevan and Nevan Uko, Inu Rodo. Naro de achikin se gong winyadu rozin yadu di Yandu parami asinze yedene Mele bonde sayado muja yawa de kondadi